မင်္ဂလာပါဘန်းရှောင်းလဲယူကြီးချန်နယ်ရဲ့ပြန်လည်ကြိုဆိုပါတယ်တော့ဘင်းခွင့်အဟောင်းလေးတွေကိုစမုတ်ဖြစ်သွားပြန်ပြီးတော့ဘယ်လိုရရမလဲဆိုတာပြပေးပါမယ်အဲ့တော့အရင်ဆုံးကျွန်တော်တို့တော့ဘင်းခွင့်အစ်စ်ကိုဖရီးဇာထဲမှာထည့်ထားကြဆိုရင်အရင်နည်းနည်းပြောပါအောင်လို့အပြင်မှာထုတ်ထားပြီးတော့ရေဖြောပေးပါအခုလိုအပ်သလောက်ပဲရေရပြီဆိုရရတယ်နော်အဲ့တော့အရင်ဆုံးခွင့်အဟောင်းလေးတွေထည့်
wise ဆိုတော့ကျွန်တော်က Amazon လို့ဖြစ်တယ်။ဒါကလည်းဖြစ်တယ်။3မိနစ်ကနေ5မိနစ်လောက်ခဏပြန်ရေးပြလိုက်လို့ရှိရင်ကျွန်တော်ဒီနေ့က topic ကိုခေါင်းပြီးတာ slow ပြန်ဖြစ်သွားပါလိမ့်မယ်။အဲ့တော့ကြောကြံရရင်ပုံမှားပါပြီနော်။အဲ့တော့ဒီညဆိုရင် smooth ဖြစ်သွားပြီပေါ့နော်။အော်ဒီ video လေးကအဆင်ပြေဆိုရှင်ကျွန်တော် channel လေးကို like and subscribe လုပ်ပါမယ်။ကျေးဇူးတင်ပါတယ်။